ဒါမှချောင်းလေးကနေလန်းနေပြီဆိုရင်အမြဲတမ်းလာချောင်းလာချောင်းဟဲ့လားတာရေနေလန်းနေပြီဆိုရင်လာချောင်းလာဘယ်လောက်ကြောက်စရာကောင်းလဲကျွန်တော်နှစ်ကောင်လုံးမွေးနှစ်ကောင်လုံးကကြောင်ခုံးလို့ဆုံးသွားတာပဲအဲ့ဒါမြန်မာအိမ်မှာမွေးလို့ကားလေးရွက်လေးပါကားလေးရွက်လေးကြိုက်ဒီမှာကားလေးရွက်ကိုပြန်ပြီးမှရှင်းလာလို့နေမှာတင်းနေလဲအပြန်လုံးပြန်လုံးပြန်လာလိုက်ပြန်ပြန်လေဟာဒီကကြောင်သတိထားရလားဒီမှာကြောင်များတယ်ဒီမှာလည်းငှက်လေးပေါ်တယ်ဘာငှက်လေးလဲမသိအိမ်ထဲမှာဆိုပြန်အိမ်ထဲမှာဆိုရှောက်ပြန်သေးလားအပြင်မှာဆိုမပြန်ဘူးဒီကောင်ကနည်းနည်းကြောက်တတ်တယ်